ပန်နာယီနှင့်ဖြည့်ဆွက်ခွင့်ပြုငွေတောင်းခံရမှာလုပ်ငန်းသစ်ထည့်သွင်းခြင်းနဲ့လုပ်ငန်းပြောင်းလဲဆောင်ရွက်ခြင်းတွေကိုပန်နာယီကော်မရှင်ကိုမတင်ပြမီလက်တော်မှာညှိနှိုင်းအတည်ပြုချက်ရယူတင်တယ်လို့ပြည်သူ့ငွေစည်းရုံးကော်မတီကအကြံပြုခဲ့ပါတယ်။ဇွန်လ24ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်နဝမပုံမှန်အစည်းအဝေးစတုထာနေမှာရန်ကုန်တိုင်းဒေသကြီး၏2018-2019ခုပန်နာယီနှင့်ပြုပြင်ပြီးခန့်မှန်းခြေငွေစည်းရုံးနဲ့နောက်ထပ်ပန်နာငွေခွဲဝေသုံးစွဲရေးဥပဒေချမ်းနဲ့ဆက်လင်းပြီးပြည်သူ့ငွေစည်းရုံးကော်မတီရဲ့လေးလာတွေးရှိချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာကိုကော်မတီဥက္ကဋ္ဌဦးတင်လွင်ကလွှတ်တော်ကိုဖတ်ကြားတင်ပြစဉ်အကြံပြုပြောကြားခဲ့တာဖြစ်ပါတယ်။ House Session ဘဏ္ဍာရေးနှင့်ပြည်သူ့တောင်းခံငွေအားတိုင်းတိုင်းလွှတ်ပြောလွှတ်တော်တို့တင်ပြနေတာပါဝင်သော၃စီမံနှင့်ဘဏ္ဍာရေးကော်မရှင်တို့တင်ပြသည့်အခါပါဝင်သော၃စီမံပြောင်းလဲမှုရှိခြင်းနှင့်လုပ်ငန်းသင့်များထည့်သွင်းခြင်းတွင်ဘဏ္ဍာရေးကော်မတီတို့မတင်ပြမီလွှတ်တော်ရင်ဆွေးနွေးဆုံးဖြတ်အတည်ပြုခြင်းအရာယူတင်ပါသည်သူတို့ဆောင်ရွက်ခြင်းမပြည့်နိုင်ခဲ့သဖြင့်ဥပဒေကြမ်းဖြင့်တင်ပြလာသည့်အခါလွှတ်တော်ကသိရှိခြင်းမရှိသေးသောလုပ်ငန်းအသစ်များပါဝင်လာသည့်တွင်ရင်းချင်တွင်စီစဉ်ထောက်ပြခြင်း၊ရှင်းချခြင်း၊ပြောင်းလဲသတ်မှတ်ခြင်းတို့ကိုတိုင်းဒေသကြီးသို့မဟုတ်ပြည်နယ်လွှတ်တော်ဆိုင်ရာနေဦးရီမန်၏အညီလွှတ်တော်ကဆောင်ရွက်သည့်အခါတိုင်းဒေသကြီးဗန်နံငွေ၃ဆွဲခွင့်ပမာဏကိုရောချထိခိုက်နိုင်ခြင်းကြောင့်လုပ်ငန်းအသစ်များထည့်သွင်းခြင်းနှင့်လုပ်ငန်းပြောင်းလဲဆောင်ရွက်ခြင်းတို့ကိုဗန်နံကော်မရှင်တို့မတင်ပြမီလွှတ်တော်၏ညှိနှိုင်းတည်ပြုခြင်းအရာယူသင့်မှကြောင့်ကြံပြုရပါသည်ရန်ကုန်တိုင်းဒေသကြီးရဲ့2018-2019ဘဏ္ဍာရေးနှစ်အတွက်ပြုပြင်ပြီးခန့်မှန်းခြေငွေစည်းရုံးနဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းမှာလုပ်ငန်းသစ်ပါဝင်လာမှုအဖြစ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးကမယန်းကုန်းမြို့နယ်စီရိမင်္ဂလာကဘာရီကုန်းမြေစတ်ထသင်္ဃာယနာမဟာပါတနလန်ကူရော်ကြီးမှာ59ကျိမ်းမြောက်မဟာဘွေနင်းသမင်အခမ်းအနားရဲ့လုံခြုံရေးအတွက် CCTV ကင်မရာတွေတပ်ဆင်မှုငွေကျပ်တန်း12,000ကျေးလက်လန်းဖွံ့ဖြိုးရေးဦးစီးဌာနကကျေးလက်လန်းတရာလုပ်ငန်းတွေနဲ့ဆက်လင်းပြီးကြောက်တန်းမြို့နယ်မှာလုပ်ငန်းသစ်3ခုနဲ့ထန်းတပင်မြို့နယ်မှာလုပ်ငန်းသစ်2ခုတို့မူလဖြည့်ဆွက်ခွင့်ပြုငွေတောင်းခံစဉ်ကပေါင်ဝင်ခဲ့ခြင်းမရှိဘဲဗန်ဒါယီကော်မရှင်ကိုတင်ပြမှသာလုပ်ငန်းသစ်တွေအဖြစ်ထပ်မံပါလာတာကိုတွေ့ရှိရတယ်လို့ပြည်သူ့ငွေစည်းရုံးကော်မတီအစိုးရခန်းစာမှာပါရှိခဲ့ပါတယ်ဒါအပြင်တိစားရေးလုပ်ငန်းတွေကိုသတ်မှတ်ချိန်ကာလအတွင်းမှာပြီးစီအောင်ဆောင်ရွက်နိုင်မှုဘဏ္ဍာနှစ်ကိုပြောင်းလဲသတ်မှတ်ပေးခဲ့တဲ့အတွက်တိစားရေးလုပ်ငန်းတွေကိုခွင့်ပြုရန်ပုံငွေပါကာလသတ်မှတ်ချက်စံချိန်စံနှုန်းသတ်မှတ်ချက်တွေနဲ့အညီအချိန်မီပြီးစီအောင်ဆောင်ရွက်နိုင်ရေးအတွက်အစဉ်အဆက်စံမှတ်ဆောင်ရွက်သွားဖို့လိုအပ်တယ်လို့လည်းပြည်သူ့ငွေစည်းရုံးကော်မတီကသဘောထားမှတ်ချက်ပြုခဲ့ပါတယ်ဖိုက်ဆက်ရှိနိုင်ငံတော်နေပြည်တော်ချိန်ကဆောင်တိစားမှုပါမယ်လူမှုစည်းဝါးဖွံ့ဖြိုးရေးတိုးတက်ရေးလုပ်ငန်းများကိုအရှိန်အဝိုင်းဆောင်ရွက်ရှိရတယ်ဒီဆောင်ရည်လုပ်ငန်းများကိုသတ်မှတ်ခြင်းကာလတွင်ပြီးစီးအောင်ဆောင်ရွက်နိုင်တဲ့ဘဏ္ဍာရေးနှစ်ကိုပြောင်းလဲသတ်မှတ်ပေးခဲ့ပြီဖြစ်ပါသည်။သို့ပါ၍ဘဏ္ဍာရေးနှစ်ကာလပြောင်းလဲသတ်မှတ်ခြင်းဒီကရွယ်ခြင်းနှင့်နှစ်တာကားကိုဒီဆောင်ရည်လုပ်ငန်းများကိုခွင့်ပြုရမှာပါကာလသတ်မှတ်ချက်စာရင်းစာရင်းများနဲ့အညီချိန်မီပြီးစီးအောင်ဆောင်ရွက်နိုင်တဲ့အစဉ်စဉ်စက်မှတ်ဆောင်ရွက်သွားရန်လိုအပ်ပါကြောင်းသဘောထားမှတ်ချက်ပြုပါသည်။တာမန်အသုံးစရိတ်တွေကိုအမှန်တကယ်ကုန်ကျနိုင်မှုအခြေအနေကိုတိတိကျကျတွက်ချက်ရထားပြီးတိတိကျကျတွက်ချက်ရထားတာကြောင့်သုံးဆွေးမှုဘဏ္ဍာငွေမလုံလောက်တဲ့အခါမှသာရမုံငွေလွှဲပြောင်းဆောင်ရွက်တဲ့ကြောင့်ငွေလုံးငွေရင်အသုံးစရိတ်တွေနဲ့ဆက်လင်းပြီးဖြည့်ဆွက်ဘဏ္ဍာငွေတောင်းခံရမှာလက်ရှိဆောင်ရွက်ဆဲစီမံကိန်းတွေနဲ့ယခုဘဏ္ဍာရေးနှစ်အတွင်းမဖြစ်မနေဆောင်ရွက်ဖို့လိုအပ်တဲ့ကိစ္စရပ်တွေကိုသာဦးစားပေးတောင်းခံတင်တယ်လို့လည်းပြည်သူ့ငွေစည်းရုံးကော်မတီရဲ့အစိုးရခန်းစာမှအကြံပြုပါရှိခဲ့ပါတယ်